နေကိုလေးဟောဘူးလားချင်းရဲ့ပြည်တော်ကြီးတို့တော်ကနေဝင်စီပြလိုက်တဲ့ဒိဋ္ဌိကံနေပြည်သားနဲ့အခြားမြန်မာဆောင်တဲ့ကဘောလို့ပြောမှုချင်ဘူးဒီလူများအနေနဲ့ဇာလုံးလေးအားကိုးနိုင်တယ်ကျွန်တော်အနေနဲ့ပြောရှင်းတော်လည်းပဲဒီလူများအနေနဲ့တော့ဒီလေဒီတိတ်ကလာရတဲ့ဒီလူတွေသမားတွေအနေနဲ့ဒီလူများအနေနဲ့ကတော့ကျွန်တော်တို့အပွဲအားတိုက်တာတခုအထိမြင့်မြတ်မောင်မောင်အားကိုးနိုင်တဲ့လူတို့ကျွန်တော်ယုံကြည်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီဒီနေ့နဲ့အချမ်းပြည်သားဒိဋ္ဌိကံဓာရပုံရောတော်တော်ပြည်သားဆွေးနွေးပြီးတော့ဒီပွဲတဲ့အခါအရှိကအချက်တွေကဘာကြောင့်တင်းတာလဲဆိုတော့အရှိကအချက်တွေကျွန်တော်တို့တည်ပြီးတော့ဆွေးနွေးကြဖြစ်ပါတယ်။အဲ့ဒီအချက်တွေမှာနံပါတ်1နိုင်ငံတော်စီမံရေးများကတင်းတယ်၊စစ်တပ်များကတင်းတယ်၊ကုမ္ပဏီများကတင်းတယ်၊ဆိုင်ရာအာဏာပိုင်ဌာနတွေကတိမ့်နေအဖွဲ့အစည်းတွေကတိမ့်နေတယ်အကြောင်းအရာ6ချက်ပေါ်မှာကျွန်တော်တို့ငိုတည်ပြီးတော့ဒီအသိစီးခံရတာဒီဒီအကြောင်းအရာ6ချက်တော့အသိခံရတာဖြစ်တယ်ဒီအသိခံရတာဒီပြန်လဲပေါ်ထုတ်ပေးဖို့ဆိုတာကဒါထင်ရှားနေပါအဲ့ဒီတိမ့်တဲ့သူတွေဟာစစ်စရာဘုံကအာဏာပိုင်ဖြစ်တယ်လက်ထရာဘုံကအခုဒီဖြစ်တယ်ဒီလိုဒန်းသားတွေရဲ့တဲကပြန်ပြီးတော့ပေါ်ထုတ်နိုင်ဖို့ဆိုတဲ့အခွင့်အလမ်းကိုရရှိစေအောင်ပြီးတော့သူတို့ကဆောင်ရွက်ခဲ့တာကိုသိအားပေးတာဖဲတိုင်းတာအားကိုးနိုင်တယ်လို့ပြောလို့ရပါတယ်။ဘာကြောင့်ဘလောက်အားကိုးနိုင်လဲဘလောက်ရမလဲဆိုတာကတော့ကျွန်တော်တို့ကနိုင်ငံရေးသမားတွေဖြစ်တဲ့အတွက်မဲ့လုံးပေးရရောက်မှုမောသားနိုင်ငံရေးလုပ်တဲ့နိုင်ငံရေးသမားတွေတို့နိုင်ငံရမှာဆိုတဲ့အတွက်ကျွန်တော်တို့ဘယ်ရွေးချယ်ရလဲပမာဏကိုတော့မရဘူး။ဟုတ်တော့အမြင်မှားလို့အတိုင်းတာချင်းနိုင်ငံသမားတွေအတွက်အားကိုးတာနိုင်ငံပေါ်မရှိဘဲLet's go.